င်္ဂလာပါခင်ဗျာ KTFM မြန်မာဘာသာအစီအစဉ်ကနေကြိုဆိုပါရစေ။ကျွန်တော်တို့ရဲ့ KTFM မြန်မာဘာသာရေဒီယိုအစီအစဉ်ကိုထိုင်းစံတော်ချိန်နေ့စဉ်မနေ့9နိုင်မှ9နိုင်ခွဲအထိမြန်မာစံတော်ချိန်နေ့စဉ်မနေ့6နိုင်ခွဲမှ9နိုင်အထိထိုင်း Greeny နဲ့စတဝိုက်မှာ FM Radio Line 100MHz ကနေဖမ်းယူနိုင်နေပါပြီ။ကနဗတီ Times ရဲ့လူမှုကွန်ရက်စာမျက်နှာမှာလည်းဓာတ်ရိုက်ထုတ်လွှင့်ပေးနေပါတယ်။ဒီအစီအစဉ်ကိုကနဗတီ Timesသတင်းဌာနကတာဝန်ယူထုတ်လွှင့်တာဖြစ်ပါတယ်တယ်ရပဲစီဂရင်းဘီသူဘီတာအားလုံးစိတ်ချမ်းသာခြင်းကိုကျမ်းမာခြင်းနဲ့အတူလူရင်ဆန္ဒတွေပြေဝါကြပါစေလို့ KTFN ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်အော်တိုဘာလ28ရက်နေ့တောက်ကြနေ့မနေ့ပိုင်းမှာ KT သတင်းတွေကိုကျမမော်လေးမြာကတင်ပြပေးပါမယ်။ဒီမနေ့သတင်းတွေကတော့ KNDF တပ်ရဲ30တီထောင်ချင်းတနည်းပြအခမ်းအနားကိုပြုလုပ်ခဲ့ပါတယ်။ပီကင်းကောခုမှာလက်နေကြီးကြပြီးစပိန်စီးကစားနေတဲ့ကလင်းငယ်တဦးသေဆုံးက3ဦးထိခိုက်ဒဏ်ရာရခဲ့ပါတယ်။ကြေးရွာအတွင်းလက်နေကြီးကြရောက်ခဲ့တဲ့အတွက်ဒေသခံ4000ကျော်စစ်ဘေးရှောင်နေရပါတယ်။စရတဲ့သတင်းတွေနဲ့အတူသတင်းဆောင်မနဲ့ဒေတာသွေးသတင်းတွေကိုကြားရဖို့ရှိပါတယ်။ပရမဆုံးသတင်းဖြစ်တဲ့ KNDF တပ်ရဲ30တီထောင်ချင်းတနည်းပြည့်အခမ်းအနားကိုပြုလုပ်ခဲ့တယ်ဆိုတဲ့သတင်းကိုတင်ပြပါမယ်။ Greeny မျိုးသားကာကွယ်ရေးတပ် KNDF တပ်ရဲ30တီထောင်ချင်းတနည်းပြည့်အခမ်းအနားကို Greeny B ဒမော့ဆိုမြို့နယ်တနင်္လာမှာအောက်တိုဘာလ28ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်။အခမ်းအနားမှာKNDF တာဝန်ရှိသူတွေပြည်သူလူထုတွေ Greeny တက်မတော် KA မှ KA တက်ဖွဲ့ဝင်တွေ Greeny မျိုးသားတိုးတက်ရေးပါတီ KMPP မှတာဝန်ရှိသူတွေ Greeny ဘီအတိုင်းပြခံကောင်စီ KSSC မှတာဝန်ရှိသူတွေတက်ရောက်အားပေးခဲ့ကြပါတယ်။နောက်ထပ်သတင်းဖြစ်တဲ့ပီကင်းကောခုမှလက်နေကြီးကြပြီးစပိန်စီးကစားနေတဲ့ကလေးတဦးသေဆုံးက3ဦးဒဏ်ရာရရှိခဲ့တဲ့ဆိုတဲ့သတင်းကိုတင်ပြပါမယ်။လွိုင်ကော်မျိုးပီကင်းကောခုကြေးရွာမှာအော်တိုဘာလ26ရက်နေ့နေ့လယ်12နာရီခွဲအချိန်မှာနနေကြီးကြပြီးစပိန်စီးကစားနေတဲ့အသက်5နှစ်အရွယ်ကလေးငယ်တဦးသေဆုံးသွားခဲ့တယ်လို့အနီးအနားမှာရှိတဲ့အယတာ3ဦးကိုလည်းထိခိုက်ဒဏ်ရာရခဲ့တယ်လို့ကယန်းလူငယ်ကယ်ဆယ်ရေးပရာဟိတအသင်းဝင်တဦးကပြောပါရယ်ထိခိုက်ဒဏ်ရာရသူတွေထဲမှာအသက်10နှစ်အရွယ်နဲ့13နှစ်အရွယ်ကလေးတွေလည်းပါဝင်ပြီး13နှစ်အရွယ်တယောက်ကတော့စိုးရင်ရတဲ့အခြေအနေမှာရှိတယ်လို့သူကပြောပါရယ်ဒီပါလေကလေးနှပေးတက်တက်မှာကြရဲဒီပါလေဆိုးသွားကလေးအစ်မမောင်းနဲ့အာကလေးနှပေးမှာအာပါလေဆိုးဆုပ်ပြပြပေါ့နော်ဒီပင်လည်းတားပြစီတော့တယ်တော့ကလေးလည်းပေါ့နော်အာဒီပါလေဆိုးသွားတာပေါ့အဲ့မှာအာကလေးနှပေးမှာပဲကြပေါ့တော့ကြောင်တဲ့နေရောက်ကတော့ကြောင်တဲ့လူကြီးကတော့ဒီသူတို့နည်းနည်းဝေးနေအောင်ပေါ့နော်ဒီကတော့အာတရား73နှစ်တရားကတော့အာတရားတော့ပြေးထောင်တယ်ပေါ့နော်အာအဖို့ဆောင်ပေါ့ရှင်ကသူတို့လောင်ချောက်ကြီးနဲ့ပေါ့လနဲ့ကြီးပြစ်ခတ်မှုဟာမိကြီးတက်ကမိကြီးအကြောင်းရေးကြောင့်ပြစ်ခတ်တယ်ဆိုတာကိုတော့တီးခြားအတိပြုနိုင်ခြင်းမရှိသေးပါဘူး။တစ်ချိန်တည်းမှာပဲဝါရီကောခုကြေးရွာကအယက်သားတဦးဟာလည်းလနဲ့ကြီးထိမှန်ဒဏ်ရာရတာတွေရှိတယ်လို့ကယန်းလူငယ်ကယ်ဆယ်ရေးပရာဟိတအသင်းဝင်တဦးကဆက်ပြောပါရယ်။လက်ရှိမှာထိခိုက်ဒဏ်ရာရသူတွေကိုလွိုင်ကော်ဆေးရုံကြီးမှာစေဝါကူတခံယူနိုင်ဖို့ပို့ဆောင်ပေးထားတယ်လို့လည်းဆိုပါရယ်။အော်တိုဘာလ26ရက်နေ့မနေ့4နိုင်အချိန်မှာလဲလွိုက်ကော်မြို့ဝါရီကောခုကျေးရွာအတွင်းကလူနေအိမ်နာလက်နဲ့ကြီးကြရောက်ခဲ့ပြီးအိမ်ထဲကမိသားစု3ဦးထိခိုက်ဒဏ်ရာရခဲ့ပါတယ်။ပြီးခဲ့တဲ့အော်တိုဘာလ23ရက်နေ့ညနေ9နိုင်အချိန်မှာလဲလက်နဲ့ကြီးပြစ်ခတ်မှုတွေကြောင့်ဝါရီကောခုကျေးရွာနဲ့မနီးမဝေးကုန်းတာကျေးရွာစစ်ဘေးရှောင်နေထိုင်တဲ့နေရာမှာလက်နဲ့ကြီးကြရောက်ခဲ့တဲ့အတွက်ဇနီးမောင်နှံဦးသေဆုံးခဲ့ရပြီးကလေးငယ်ဦးထိခိုက်ဒဏ်ရာရခဲ့ပါတယ်။အော်တိုဘာလ26ရက်နေ့မှာနှစ်ဖက်ထိတွေ့ပြစ်ခတ်မှုတွေရှိလာနိုင်တယ်လို့ပြောဆိုနေကြပေမဲ့သက်ဆိုင်ရာကာကွယ်ရေးတပ်ဖွဲ့တွေကစစ်ရေးတင်းမာနိုင်ပြီးပြည်သူတွေအနေနဲ့တတိထားသွားလာကြဖို့လူမှုကိုရက်ဆိုင်မျက်နှာပေါ်မှာဖော်ပြထားပါတယ်။အဲ့လိုပြစ်ခတ်မှုတွေလက်နေကြီးတွေကြာရောက်မှုတွေကြောင့်လွိုက်ကော်မျိုးကုန်းတာကြေးရွာအုံစုနဲ့အနီးအနားကကြေးရွာတချို့ကအရက်သားတွေစစ်ဘေးတန်းရှောင်နေကြရတယ်လို့သိရပါတယ်။နောက်ဆုံးသတင်းဖြစ်တဲ့ကျေးရွာတွေလက်နေကြီးကြရောက်ခဲ့တဲ့အတွက်ဒေသခံ4000ကျော်စစ်ဘေးရှောင်နေရတယ်ဆိုတဲ့သတင်းကိုတင်ပြပါမယ်။ Greeny B
ပြီးကင်းကောခုကျေးွာနဲ့ပီကင်းကောခုကျေးွာမှာလက်နေကြီးကျေးွာတွေ့ကြရောက်ပြီးတဲ့နောက်ပိုင်းဒေသခံလေးထောင်ကျော်ဟာကျေးွာအတွင်းမှာမနေထိုင်ရဲတော့ပဲနိစက်ရကျေးွာတွေကိုထွက်ပြေးတိမ်းရှောင်နေကြရပါတယ်။အောက်တိုဘာလ22ရက်နေ့တရက်ထဲကိုပဲဝါရီကောခုကျေးွာနဲ့ပီကင်းကောခုကျေးွာမှာလက်နေကြီးကြရောက်ခဲ့ပြီးအရသာ ဒီမနေ့ပိုင်းမှာကျွန်တော်လည်းဒီဆွမ်းနာဒီဟိုဆက်ကစားရည်ဒီလက်နေကြီးကြီးခံမှုကြောက်ရဲ့နောက်ဒီမထိမတဲ့ဒီရွာလေးမှာကြောက်ရောက်တဲ့ကြောက်အဲဒီဆိုးတဲ့လူကြီးကလည်းဟိုရှိတဲ့လူတန်ရရဲ့လူလေးအများပြရှိတဲ့ကြောက်ကြောက်လာတယ်ဟိုအများကြီးတန်ပါလာတယ်ဒေသခံတွေဟာနိစက်ရကြေးရွာတွေကိုအောက်တိုဘာလ22ရက်နေ့မှာထွက်ပြေးတိမ်းရှောင်နေခဲ့ရတဲ့လို့ဆိုပါတယ်ဝါရီကောခုကြေးရွာနဲ
ိတ်သိမ်းလိုက်ရမှာကိုလည်းဒေတာခန်တွေကစိုးရိမ်နေကြပါတယ်ခုချိန်မှာရုပ်သိမ်းရုပ်သိမ်းချိန်ရောက်လာတဲ့အတွက်ကြောင့်မလို့သူတို့တန်ကိုရုပ်သိမ်းနိုင်မှာပဲဒီကတဲ့၃လ၅လ၆လပေါ့သူတို့စုဆောင်ထားတဲ့မြေကြီးကံရမှာဒီကတဲ့ကြောင့်မလို့ဒီလိုရုပ်သိမ်းချိန်မျိုးမှာကဒီလိုဟိုပြခံမှုလေးတွေရှိလာတဲ့အဲသူတို့ဒီကအများကြီးခက်ခဲကြည့်တယ်အဲတန်ရည်နိုင်မလားမရည်နိုင်ဘူးလားရည်ခက်ရင်တော့မှကြံလန်းနိုင်နိုင်မလားမလားနိုင်ဘူးလားပေါ့ဝါရီကောခုကျေးရွာနဲ့ပီကင်းကောခုကျေးရွာကဒေတာခန်တွေဟာလယ်စဘာကိုအဓိကထားစိုက်ပျိုးကြပြီးလက်ရှိမှာစိုက်ပျိုးထားတဲ့စဘာအင်ကရဲ့သုံးဘုံတစ်ဘုံကိုသာရိတ်သိမ်းနိုင်ကြသေးတယ်လို့သိရပါတယ်။ဖဲခုံစုံမှာရှိတဲ့ဂရီနီမျိုးသားကာကွယ်ရေးတပ်တပ်ရေး3ကတော့တိုက်ပွဲပြင်းထန်နေတယ်။နောက်နေ့မှချပြမယ်လို့အော်တိုဘာလ29ရက်နေ့မနက်ပိုင်းမှာလူမှုကွန်ရက်စာမျက်နှာကသတင်းဖော်ပြထားပါတယ်။ကယ်ဆယ်ရေးပိုင်းကူညီဆောင်ရွက်ပေးနေတဲ့ကယန်းကယ်ဆယ်ရေးပရာဟိတအသင်းဝင်တဦးကလည်းဝါရီကောခုပီကင်းကောခုနဲ့တမိုင်အကွာလောက်မှာလက်နဲ့ကြီးလက်နဲ့ငယ်ပြစ်ခတ်တံတွေကြားနေရတယ်လို့ဆိုပါတယ်။မနေ့ကူနိုင်ကနေနေ့လယ်ဆက်တနေ့ခွဲတီဘနောလက်နဲ့ကြီးရောထူတယ်ဒီကကုမြနယ်ရှိတဲ့ရှားစရောရွာနဲ့နီးနားတဲ့ကကုမြနယ်ရှိတဲ့ရှားဖက်ဘနောလည်းငယ်ရောလည်းကြီးရောပေါ့နော်ဒါဆိုလို့ဗာလဲထူလာကြပေါ့နော်ပြည်လာကြကြားရတာပေါ့နော်ဗာတော်လေးထူလာကြတာပေါ့နော်အော်တိုဘာလ25ရက်နေ့နဲ့26ရက်တွင်ဝါရီကောခုကျေးရွာနဲ့ပီကင်းကောခုကျေးရွာမှာလည်းငယ်ကြီးကြားရောက်တာတွေရှိခဲ့ပြီးဝါရီကောခုကနေအိမ်တစ်လုံးနဲ့ပီကင်းကောခုကနေအိမ်တစ်လုံးပျက်စီးသွားတယ်လို့ဒေသခံတွေစီကနေသိရပါတယ်KTFM Radio အစီအစဉ်တွေကို2022ခုနှစ်ဇွန်လ1ရက်ကစပြီး FM Radio Line 100 MHz မှာနေ့စဉ်ထုတ်လွှင့်ပေးနေပါပြီ။ Kannawadi Times ရဲ့လူမှုကွန်ရက်စာမျက်နှာမှာတိုက်ရိုက်ထုတ်လွှင့်ပေးနေတဲ့တစ်ချိန်တည်းမှာပဲ Thai Greeny နဲ့ဆက်နဲ့ Greeny ပြည်နယ်တွင်းကနေရာအချို့မှာ Radio ဒါမှမဟုတ်လက်ကင်ဖုန်းနဲ့ဖမ်းယူနားဆင်နိုင်ပါတယ်။ KTFM မြန်မာဘာသာ Radio အစီအစဉ်ကိုမနေ့9နိုင်ကနေ9နိုင်ခွဲအထိGreeny Bada အစီအစဉ်ကိုည9နာရီကနေ8နာရီအထိ FM Radio Line 100 MHz မှာနေ့စဉ်ထုတ်လွှင့်ပေးနေပြီဖြစ်ပါတယ်လက်နေကြီးရန်ကြောင့်မိဘမေတ္တာဆာလောင်နေရတော့မဲ့မောင်နှမနှဦးခေါင်းစဉ်နဲ့သတင်းစာဝါတစ်ပုဒ်ကိုပြောပြပေးပါမယ်အများသူကအိတ်ဆက်အနားယူနေတဲ့ညအချိန်မှာတိုက်ပွဲဖြစ်ပွားခြင်းမရှိဘဲစစ်ကောင်စီအချင်းဆိုင်တပ်တွေရဲ့ရန်တပ်ပစ်ခတ်နေတဲ့လက်နက်ကြီးကြောင့်ကြောက်ရွံ့မှုအပြင်းနဲ့အိတ်ဆက်နေခဲ့ရတဲ့ညတွေကတော့ကြော်ဖြတ်ဖူးတဲ့သူတွေပဲအသိဆုံးဖြစ်မှာပါလက်နက်ကြီးပစ်ခတ်တဲ့ညတွေများစွာကြော်ဖြတ်လာရပေမဲ့အကအကွယ်မဲ့တဲ့စစ်ရှောင်းတဲအိတ်လေးနာလက်နက်ကြီးကြားရောက်လိမ့်မယ်လို့တော့ဦးအာဂိုစတီနိုရိုမီတာစုတွေးထင်ထားမိလိမ့်မှာတော့မဟုတ်ပါဘူးဦးအာဂုစတီနိုနဲ့ဒေါ်မာရီယာမူထွေဇနီးမောင်နှံနဲ့သူတို့ရဲ့သားသမီးတွေဖြစ်ကြတဲ့အသက်၈နှစ်အရွယ်မော်တီလုံးနဲ့အသက်၆လအရွယ်မတ်အန်ဂျင်လာတို့မိသားစု၄ယောက်အိတ်ဆက်နေတဲ့ဆစ်ရှောင်တဲ့တဲလေးရဲ့ဘေးမှာအော်တိုဘာလ23ရက်နေ့ညနေ9နာရီကျော်အချိန်မိုးပြဲမြို့အချင်းဆိုင်စစ်ကောင်စီခလာရ၄နှစ်တက်မှ
လက်နေကြီးပြစ်ခတ်လာတာတလုံးကျရောက်ခဲ့ပါတယ်။ဦးအာဂုစတီနိုမိသားစုဆစ်ရှောင်းအိမ်ကတော့လွိုက်ကော်မြို့နယ်ကုန်းတာကျေးရွာအနီးကတောင်ရခင်းနားမှာတည်ရှိတာဖြစ်ပါတယ်။အသက်35နှစ်အရွယ်ကလေးတွေဖခင်ဖြစ်တဲ့ဦးအာဂုစတီနိုဟာလက်နေကြီးထိမှန်မှုကြောင့်ပွဲချင်းပြီးဆုံးပါသွားခဲ့ရပြီးအသက်33နှစ်အရွယ်ဒေါ်မူထွန်းကတော့ဘယ်နှရွယ်နောက်ပိုင်းစိုးရိမ်ရတဲ့ပေါက်ပြဲဒဏ်ရာရရှိခဲ့တယ်လို့ဦးအာဂုစတီနိုရဲ့ညီဖြစ်သူအန်တိုနီယိုကပြောပါတယ်။အဆက်တွေရလို့တောင်ပေါ်မှာတက်ကြည့်တော့အကူအဆက်မရှိတော့ငါရောင်းမခကြတော့ငါလောက်တိုင်းပြည့်တဲ့ကားကြီးရနိုင်မလားဆိုဖုန်းလေးပါလိညာလေးဆက်စပ်ဒဏ်ရာပြည့်ထန်တဲ့ခေမဖြစ်သူကိုလွိုက်ကော်ပြည်သူစေးရုံပို့ဆောင်ခဲ့ပြီးအကူဖြစ်သူကိုအော်တိုဘာလ24ရက်နေ့နေ့လယ်7နာရီခွဲမှာတချို့ပြီးပြီးချင်းပါပဲ။အားဒါဒီပြီးပြီးချင်းဘာဒီစီဒီပါရင်းရတဲ့တင်းပြီးတဲ့ခါကျတော့မက်ဆေ့ဝင်လာတယ်နော်မစ်ခေါ်ဝင်လာတော့မက်ဆေ့နော်ဘယ်သူလဲလို့ပြန်ဆက်ကြည့်လိုက်တော့အမကြီးရောက်မှလည်းမရတော့ဘူးဘယ်နာထားမလဲပါ့။အစ်ကိုဒီဖက်ပဲခေါ်လာပဲပေါ့ဆိုမရတော့ဘူးဆိုအော်လူတွေပြန်တော့ခေါ်ရတယ်ဒီစီဒီပြန်ယူလာရတော့။လက်နေကြီးထိမှန်ခဲ့တဲ့ဇနီးမောင်နှံတဦးဟာခင်ဖို့ဖြစ်သူရုပ်အလောင်းကိုတချို့ပြီးပြီးချင်းမှာပဲ24နိုင်အတွင်းဇနီးဖြစ်သူလည်းတည်ဆုံးခဲ့ရတာပါ။ဇနီးဖြစ်သူကိုတော့အော်တိုဘာလ25ရက်နေ့မနေ့9နိုင်ခွဲမှာတချူခဲ့တယ်လို့အန်တိုနီယိုကဆိုပါတယ်။ကြံရီးခဲ့တဲ့ကလေးငယ်မောင်နှမနှဦးကတော့လက်နေကြီးကြောက်ခဲ့တဲ့ညသွေးချင်းမှာပဲဖခင်ဖြစ်သူဆုံးရှုံးခဲ့ရပြီးနောက်တမနေ့မှာပင်အမေဖြစ်သူကိုပါဆုံးရှုံးခဲ့ရပါတယ်။သူတို့နှစ်ဦးရဲ့ဘဝမှာမေ့လို့မရမဲ့နာကျင်စရာကောင်းလာတဲ့အကြီးမားဆုံးဆုံးရှုံးမှုတစ်ရက်ကတော့အတိုင်းတိုးဝေလာခဲ့ပါတော့တယ်။မောက်တီလုံကတော့ယာယီဆစ်ဆောင်စာတင်ကျောင်းတကျောင်းမှာ KG တန်းတက်ရောက်နေတဲ့ចောင်းသားတဦးဖြစ်ပါတယ်။အခုလို့သူတို့မောင်နှမနှစ်ဦးကအရွယ်နဲ့မမျှတဲ့ဆုံးရှုံးမှုကိုလောကကြီးကစောစောစီးစီးကြုံတွေ့စေခဲ့ပြီးတဘွားလုံးမိဘမြစ်တာကိုဆာလောင်မှုငတ်စွာဖြတ်တန်းရတော့မှသူတို့နှစ်ဦးရဲ့ကံစီမံရန်ဖြစ်နေပါတော့တယ်။ကြံရည်သူသူလေးနဲ့သူမလေးရှေ့ရည်အတွက်စိတ်ပူမိတယ်လို့ဦးလေးဖြစ်သူအန်တိုနီယိုကဆက်ပြောပါတယ်။အရင်ကြီးလဲဝမ်းနေမိတယ်စိတ်မကောင်းဖြစ်မိတယ်။အယူကြုံမရလဲဖြစ်တယ်။ကျွန်တော်အမေတို့ကျွန်တော်မိဘတို့နောက်ပြီးတော့ယောက်မရဲ့အဖေအမေတို့ဆိုရင်လည်းတကယ်ယူကြုံမရဖြစ်တယ်ပေါ့နော်။သူတို့ငိုတာကိုကြည့်ပြီးတော့မှလည်းသူလည်းစိတ်မထိန်နိုင်ဖြစ်တယ်ပေါ့နော်။တွေးလေးလေးပူဝမ်းနေလေးလေးဖြစ်တယ်ပေါ့နော်။လက်ရှိမှာတော့မောက်တီလုံးကိုမိခေဖြစ်သူရဲ့အမေအဖွားစီမှာကြောက်ဆက်တက်ဖို့လိုအပ်တဲ့အတွက်ဆက်နေနေမှာဖြစ်ပြီး6လသားနှုတ်ဆွရွယ်သမီးငယ်အန်ဂျလာကိုတော့အခြေအနေအတိုင်းအတာတစ်ခုအထိဝါရီကောခုစစ်ဆောင်မှာစီးပဲဆိုင်ရာကူညီပေးနေတဲ့အရန်သားဖွားဆရာမတယောက်ကစောက်ရှောက်ပေးထားမှာဖြစ်တယ်လို့သိရပါတယ်။ဒါ့ပေမဲ့မိဘဖြစ်သူနှစ်ဦးကလည်းရုတ်တရက်ဆုံးပါသွားတာဖြစ်တယ်လို့လက်ရှိအချိန်မှာဆက်ဆောင်နေရတာဖြစ်တဲ့အတွက်သူတို့နှစ်ဦးအတွက်အခက်အခဲတွေကတော့ရှိတယ်လို့ကုန်းတာဆက်ဆောင်စခန်းမှာကျမရေးဆောက်ရှောက်ပေးနေတဲ့ဆရာမရူစီကပြောပါတယ်ရှိရေးခါကြတော့ဟိုစာဝတ်နေရေးလက်ရှိလက်ပညာရေးလက်ရှိကျမရေးလက်ရှိလက်ဆိုခါကြတော့ကျမတို့အနေနဲ့အရင်ဆင်းရဲတော့သူတို့ supporting ပေးဖို့ဘာနောက်ထပ်ပံ့ပေးဖို့အရင်ခက်ခဲလိမ့်မယ်လို့ကျွန်မထင်တယ်ဗျဖြစ်ဆိုလို့ရှိရင်တစ်ဖက်မိဘတွေလည်းအရင်ဆင်းရဲတယ်ခုကလေးတယောက်လည်းငါလာပဲအရွယ်ပဲရှိသေးတယ်ဆိုတော့သူတောက်ဖို့နှုတ်ကန်းဆဘောနော်ကျွန်မတို့လက်ရှာပေးရမယ်အနေထားတွေရောက်နေတယ်ဘောနော်သူထိမ့်သိမ့်ဖို့လူတတအဲ့မျိုးဘောနော်ဖြစ်နိုင်မယ်ဆိုလို့ရှိရင်တောင်းဝန်ယူမှုတောင်းဝန်ခံမှုရှိရင်တော့အကောင်းဆုံးဘောနော်ကိုလောက်ရပုံမှန်တစ်ခုပဲကျွန်မပြောချင်ပါတယ်ဂရီနီဘီမှာဆိုရင်အော်တိုဘာလာတရဲမှ26ရက်နေ့အတွင်းလက်နေကြီးကြောင့်အရက်သားပြည်သူထိခိုက်ဒဏ်ရာရသူ10ဦးနဲ့တေဆုံးသူ2ဦးရှိနေတာဖြစ်ပါတယ်စစ်ကောင်စီကနေပြီးရည်ရွယ်ချက်ရှိရှိအရက်သားပြည်သူတွေကိုပြစ်မှတ်ထားတိုက်ခိုက်လာတာတွေကိုပြုလုပ်နေတာဖြစ်တယ်လို့လဲကာကွယ်ရေးတပ်သားတွေအရက်ဖက်ဖွဲ့စည်းတွေကဆိုကြပါတယ်အခုလိုပြည်သူတွေကိုပြစ်မှတ်ထားတိုက်ခိုက်တာတွေမပြုလုပ်ဖို့အန်တိုနီယိုကတောင်းဆိုပါတယ်။အခုလိုမျိုးဖြစ်တော့အရန်စိတ်မကောင်းဖြစ်ပါတော့အရန်လည်းဝမ်းနေပြီတဲ့။နောက်ပြီးတော့အခုလိုမျိုးအပြစ်မရှိတဲ့ပြည်သူတွေကိုပြစ်မှတ်ထားပြီးတော့တိုက်ခိုက်တဲ့စစ်ကောင်စီတွေကိုလည်းအရန်ကြီးတော့မုန်းတီးတယ်ပေါ့နော်အရန်မုန်းတယ်နောက်ပြီးတော့ဒါလည်းမလုတ်တင်တဲ့အရာတစ်ခုပေါ့နော်ဒီအပြစ်မဲ့တဲ့ပြည်သူကိုပြစ်မှတ်ထားပြီးမှမပြစ်
ပြခတိုက်ခိုက်ခြင်းမပြုလုပ်ဖို့ပေါ့နော်ဒီတခုတော့ပြောချင်တယ်နောက်ပြီးတော့တောင်းဆိုချင်တာပေါ့နော်ဒီဒီမဲ့ပြသူဒီဘယ်နေတဲ့နေရာတွေကိုပြမထားပြီးတော့မှမတိုက်ခိုက်ဖို့ဘယ်နဲ့ကြီးတွေမထူဖို့တော့ပြောချင်တယ်တခုပေါ့နော်အခုလိုစစ်ကောင်စီကနေလက်နေကြီးပြစ်ခတ်မှုတွေကြောင့်မိဘမဲ့ဖြစ်ခဲ့ရတဲ့ကလေးငယ်တွေကိုကူညီမှုပေးနိုင်ဖို့ဆောင်ရွက်နေတယ်လို့ဂရီနီစစ်ဘေးရှောက်ကူညီဆောက်ရှောက်ရေးကွန်ရက်တာဝန်ရှိသူတဦးကပြောပါတယ်အော်လောက်ကဆောက်တော်တော်ဒီလောက်ဆောင်တော်မရှိသေးဘူးဒါပေမဲ့ကျွန်တော်ပလန်ထားတာပေါ့နော်အဓိကတော့ဒီ science application ဆောက်ပေးတာဒီလိုပါတော့ကျွန်တော်နောက်ပိုင်းမှာလုပ်ဖို့ရှိတယ်အဲလောက်ဆောက်တော်ဒီချင်းနေရောဒီ budget line ဆောက်တော့ကျွန်တော်တို့စီစဉ်ထားအောင်ဒီစီစဉ်တော့ရှိနေမှာပေါ့နော်နောက်ပိုင်းပြန်တော့ကျွန်တော်လုပ်ဖို့ရှိနေတယ်ဒီ thank you engineering take လောမှာကျွန်တော်တို့ပြုလုပ်တဲ့ project ကိုရှိမှာနော်ဒီကိုလည်းရှိအဲဒီ chat ရဲ့ creating ရဲ့ဒီ flow မှာပါပဲဒီကဆောင်းလာမျိုးဆိုရင်စကုပ်ပေးနိုင်လို့ကျွန်တော်ကြိုးစားနေပါတယ်လို့ဒီလိုရန်တမ်းပြစ်ခတ်မှုတွေကြောင့်တေဆုံးသွားတဲ့ထိခိုက်ဒဏ်ရာရသွားတဲ့အရက်သားပြည်သူတွေကိုပြည်တွင်းကရောပြပကတက်ဆိုင်တဲ့အစိုးရအဖွဲ့အစည်းတွေကူညီပေးနိုင်မှုနဲ့ကျူးလွန်သူတွေကိုတိတိကျကျအရေးယူနိုင်မှုဟာရှိမနေသေးပါဘူးအော်တိုဘာလ26ရက်နေ့မနေ့၄နိုင်အချိန်မှာလွိုက်ကော်မြို့ဝါရီကောခုချေးရွာအတွင်းနေအိမ်တလုံးလက်နဲ့ကြီးကျရောက်ခဲ့ပြီးလနဲ့ကြီးစထိမာမှုကြောင့်မိသားစုဝေ၃ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒီလိုပြစ်ခတ်မှုတွေကိုစစ်ကောင်စီတပ်သားတွေဟာဆက်လက်ပြုလုပ်နေပြီးအရက်သားပြည်သူတွေဟာလည်းအခုအညီကင်းမဲ့စွာစစ်ပွဲတွေကြားမှာအသက်ကိုစည်နေရဆဲဖြစ်ပါတယ်။မတည့်ရဲ့စကြကြုတ်တဲ့ရန်သူငါပါဒီမတရားမှုကြောင့်အရာများပြုံးစုံတရားကိုနာချာချာအလုံးစိုးရိမ်တဲ့စင်ကြီးထဲမှာပို့ဘူးလားငါတို့လည်းလူသားပါအခုကြီးရI'm not afraid to die.
media group ကသတင်းတွေကိုတင်ပြပေးပါမယ်။ကျောင်းသားတွေနဲ့ဆရာတွေပေါ်ကျူးလွန်ခဲ့တဲ့စစ်ကောင်စီရဲ့ကြမ်းကြုတ်မှုတွေအတွက်တာဝန်ခံမှုရှိအောင်ကုလသမဂ္ဂနဲ့အာဆီယံအဖွဲ့တို့ကိုဆောင်ရွက်ပေးဖို့နဲ့လုံခြုံရေးကောင်စီဘက်ကစစ်ကောင်စီကိုအကြမ်းဖက်အဖွဲ့ဖြစ်တတ်မှတ်ပေးဖို့မြန်မာနိုင်ငံဆိုင်ရာအကြံပေးကောင်စီ SACM ကတောင်းဆိုလိုက်ပါတယ်။စစ်ကောင်စီရဲ့တပ်ဖွဲ့တွေကအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ကျောင်းဆရာတအူးကိုခေါင်းဖြတ်တပ်ဖြတ်ခဲ့မှုဟာနိုင်ငံတကာဆိုင်ရာဥပဒေအပြင်မြန်မာနိုင်ငံမှာရှိတဲ့ဥပဒေပြဋ္ဌာန်းချက်တွေနဲ့မညီလျော်ပဲအကြမ်းဖက်လုပ်ရဖြစ်စေတယ်လို့ SACM ကဆိုပါတယ်။ဒါအပြင်ဇာတိကျောင်းတွေရဲ့အပေါ်စစ်ကောင်စီရဲ့တိုက်ခိုက်မှုဟာကုလသမဂ္ဂကလေးသင်ငယ်အခွင့်အရေး Convention ကိုချိုးဖောက်တာဖြစ်တယ်လို့စစ်အုပ်စုဟာပြည်သူလူထုတွေအကြောက်တရားဖြစ်အောင်အစိုးဆောင်စိုးနီလန်းတွေကိုအသုံးပြုလာနေတယ်လို့ SACM ကပြောပါတယ်။နိုင်ငံရေးလှစ်လာသုံးသက်သူဦးတန်းစိုးနိုင်ကတော့လုံခြုံရေးကောင်စီမှာဗီတိုအာနာကျစ်သုံးနိုင်တဲ့ရုရှားနဲ့တရုတ်နိုင်ငံတို့ရှိနေတဲ့အတွက်စစ်ကောင်စီကိုအကြမ်းဖက်အဖွဲ့အဖြစ်ဆုံးဖြတ်ချက်ချနိုင်မှာမဟုတ်ဘူးလို့သုံးသပါတယ်။ကုလသမဂ္ဂလုံခြုံရေးကောင်စီအနေနဲ့မြန်မာလူထုတွေကိုကာကွယ်ပေးဖို့စစ်ကောင်စီကိုလက်နက်ရောင်းချတာတွေတားမြစ်ပိတ်ပေဖို့ငွေကြေးနဲ့စီးပွားရေးဆိုင်ရာဓာတ်ခံပစ္စုပ်အရေးယူမှုတွေကိုပြုလုပ်ပေးဖို့အပြင်မြမပြတနာကို APP ဆိုင်ရာတရားရုံး ICC ကိုလွှဲပြောင်းပေးဖို့မြမနိုင်ငံဆိုင်ရာအကြံပေးကောင်စီ SACM ကတိုက်တွန်းပါတယ်။အာဆီယံအဖွဲ့ကလည်းအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့တရားဝင်ဆက်ဆံဖို့လိုအပ်နေပြီး NUG တပ်မတ်ဦးကျော်မွထွန်းကိုလည်းကုလသမဂ္ဂအဖွဲ့အစည်းတွေမှာမြမနိုင်ငံကိုယ်စားလှယ်အဖြစ်အသိအမှတ်ပြုဖို့ SACM ကကုလသမဂ္ဂအထွေထွေညီလာခံကိုတိုက်တွန်းပါတယ်။မြန်မာနိုင်ငံဆိုင်ရာအကြံပေးကောင်စီ ASCM ကိုမလေးရှားနိုင်ငံမှာဖွဲ့စည်းထားတာဖြစ်ပြီးစစ်တပ်အာဏာသိမ်းပြီးတဲ့နောက်ဖြစ်ပေါ်လာတဲ့ဒီမိုကရေစီလှုပ်ရှားမှုတွေ၊ရာဇဝတ်မှုတွေနဲ့မြန်မာနိုင်ငံအတွက်တိကျတဲ့ဆုံးဖြတ်ချက်တွေချမှတ်နိုင်ဖို့ဖွဲ့စည်းထားတဲ့အဖွဲ့အစည်းတစ်ခုလည်းဖြစ်ပါတယ်။နိုင်ငံဒေသတော်တော်များများမှာတော်လန်ရေးပူပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတို့တိုက်ပွဲတွေခက်စစ်စိတ်ဖြစ်လာနေချိန်မှာနန်း CDL ဝန်ထမ်းတွေဘယ်အကြောင်းကြောင့်နဲ့မှနေရပြန်ခွင့်မပေးဘဲထိန်းချုပ်ထားတယ်လို့သိရပါဗျ။လက်တလောပြည်သူ့ကာကွယ်ရေးပူပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တွေအကြားထိတွေ့တိုက်ပွဲဖြစ်ပွားနေတဲ့ဂျိုက်ထူ၊ရေဘီလေးတထုံမြို့နယ်တွေမှာတာဝန်ထမ်းဆောင်နေကြတဲ့အစိုးရဝန်ထမ်းတွေကိုဘလို့အကြောင်းအရေးနဲ့မှနေရပြန်ခွင့်မပေးကြဖို့စစ်ကောင်စီကအခုလတတိယပတ်မှာညူကြလာတာပါအဲ့ဒီလိုညူကြတာဟာတော်လန်ရင်အာစုဘက်ကမြို့သိမ်းတိုက်ပွဲဖော်ဆောင်လာမှာကိုစိုးရိမ်ပြီးဝန်ထမ်းတွေကိုတစားခါတစ်ဖွဲအုံချမှာဖြစ်တယ်လို့နန်း CDN တဦးကပြောပါတယ်ဒီလိုအခြေအနေတွေကြောင့်အစိုးရဝန်ထမ်းအဖြစ်ကနေနှုတ်ထွက်နေချင်းကြသူတွေရှိတယ်လို့တချို့ကတော့နှုတ်ထွက်စာတင်ထားပေမဲ့စစ်ကောင်စီဘက်ကအကြောင်းမျိုးမျိုးပြပြီးနှုတ်ထွက်ခွင့်မပြုကြဘူးလို့ပင်လင်းမြို့မှာနန်း CDM ဝန်တန်းတူကပြောပါတယ်။လက်ရှိမှာတော့မွန်ပြည်နယ်မှာဂျိုက်ထိုရင်းဘီလေးတထုံပါဝင်ကရီပီနယ်ဘက်မှာလည်းတိုက်ပွဲတွေခက်စစ်စိတ်ဖြစ်ပွားနေတာပါ။ပြီးခဲ့တဲ့အော်တိုဝါလာ21ရက်နေ့ကလည်းကော့ဂရိတ်မြို့တွင်းမှာ KNN တပ်မဟာ6ပူပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တွေကြားတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်အရသာ4ဦးသေဆုံးခဲ့ပြီး21ဦးဒဏ်ရာရရှိခဲ့ပါတယ်။စစ်ကောင်စီအာဏာသိမ်းပြီးတဲ့နောက်ပညာရေး၊ကျန်းမာရေးစတဲ့ဝန်ကြီးဌာနတွေကဝန်ထမ်းတွေအပါအဝင်ဌာနပေါင်းစုံကထောင်ပေါင်းများစွာသောဝန်ထမ်းတွေဟာအကြမ်းမဖက်အာဏာဖီဆန်မှု CDM ပြုလုပ်ခဲ့ကြပါတယ်။ကာကွယ်ရေးဝန်ကြီးဌာနလက်အောက်စစ်တပ်နဲ့ပြည်ထောင်ရေးဝန်ကြီးဌာနလက်အောက်ကရဲဝတ်ထမ်းတွေဟာလည်း CDM လှုပ်ရှားမှုမှာပါဝင်လာကြပြီး
ရဲနဲ့စစ်သား CDM ပြုလုပ်သူပေါင်း 8,000 ခန့်ရှိနေပြီလို့အမျိုးသားညီညွတ်ရေးအစိုးရ NUG ကထုတ်ပြန်ထားပါတယ်။ကဘာငွေကြေးခွာချမှုစောက်ကြည့်ရေးအဖွဲ့ FATF ကမြန်မာနိုင်ငံကိုအမိပြက်စီရင်ထက်သွေးလိုက်ပြီးတဲ့နောက်ပြင်တွင်းမှာစားအုပ်စီစည်းနှုန်းချက်ချင်းမြင့်တက်လာတယ်လို့စားအုပ်စီလုပ်ငန်းရှင်တွေကပြောပါတယ်။စားအုပ်စီတွေဟာအရေးဒေါ်လာဈေးမြင့်တက်စဉ်ကဈေးနှုန်းအမြင့်ပိုင်းမှာရှိရာကနေအနည်းငယ်ပြတ်လဲကျဆင်းခဲ့ပေမဲ့ကမ္ဘာငွေကြေးခွာချမှုစောက်ကြည့်ရေးအဖွဲ့ FATF ရဲ့အမိပြက်စီရင်ထက်သွေးပြီးတဲ့နောက်မှာချက်ချင်းဆိုသလိုပြန်လဲမြင့်တက်လာခဲ့တာဖြစ်ပါတယ်။စားအုပ်စီစည်းနှုန်းဟာအမိပြက်စီရင်ထက်သွေးမခံရခင်တပိတ်တာကိုကျပ် 6,500 ဝန်းကျင်လောက်သာရှိရာကနေအော်တိုဘာလ24ရက်နေ့မှာတပိတ်တာကျပ် 9,500 အထိဈေးနှုန်းခုန်တက်သွားခဲ့တာပါ။ဒါ့အပြင်စားအုပ်စီဈေးနှုန်းတွေဟာဈေးကွက်သွေးတည်ငြိမ်မှုမရှိသလိုအချိန်နဲ့အမျှပြောင်းလဲနေတာကြောင့်ဈေးနှုန်းအတိအကျသတ်မှတ်ဖွေဖို့အခက်ကြုံနေတယ်လို့စားအုပ်စီလုပ်ငန်းရှင်တွေကဆိုကြပါတယ်။စားအုပ်စီဈေးနှုန်းမြင့်တက်လာတာဟာကမ္ဘာငွေကြေးခွာချမှုစောက်ကြည့်ရေးအဖွဲ့အမီပြက်စင်းထက်တွေ့လိုက်ပြီးတဲ့နောက်ဒေါ်လာဈေးကစားရအပြင်အလူအရွက်ဝယ်ယူနေတာကြောင့်ဖြစ်တယ်လို့စားအုပ်စီရောင်းချနေသူတဦးကပြောပါရယ်စားအုပ်စီဈေးနှုန်းပြန်လည်မြင့်တက်လာတဲ့အတွက်ဈေးကွက်အတွင်းအယောင်းဝယ်အနှဲငယ်အေးနေတယ်လို့မာယူတင်သွေးမှုယာယီရပ်နားတာတွေလည်းရှိခဲ့တာပါစားအုပ်စီဈေးနှုန်းဟာစစ်တပ်အာဏာသိမ်းခေတ်တပိတ်တာကိုကျပ် 2,400 ဝန်းကျင်တာရှိရာကနေစစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းတပိတ်တာကိုကျပ်1,000ဝန်းကျင်အထိမြင့်တက်လာခဲ့သလိုဈေးနှုန်းမတည်ငြိမ်မှုတွေလည်းမကြာခဏဆိုသလိုဖြစ်ပေါ်နေတာဖြစ်ပါတယ်။မြန်မာနိုင်ငံမှာတော့စားအုပ်စီတွေကိုအင်ဒိုနီးရှား၊မလေးရှားနဲ့ထိုင်းနိုင်ငံတို့မှအဓိကတင်သွေးရောင်းချနေတာဖြစ်ပြီးပြည်တွင်းထွက်ရှိတဲ့မြေပဲစီ၊နှမ်းစီ၊နေကြာစီနဲ့တခြားအသီးအနှံထွက်စီတွေကိုတော့အနည်းငယ်ရောင်းချမှုသာရှိတယ်လို့သိရပါတယ်။ကရီနီပြည်တွေဖြစ်ပျက်နေတဲ့တည်င်းတွေစောင်းမတွေကိုကနရဝရီထိုင်း application ထဲမှာသစုတစည်းဒီဖတ်ရှုလို့ရပါပြီ။ကရီနီတည်င်းတွေဖတ်ရေးတည်င်းဗီဒီယိုတွေချစ်ရေးနဲ့ကရီနီပြည်တွေဆက်ဆောင်နေကြရတဲ့ပြည်သူတွေကိုကူညီနိုင်မှာဖြစ်ပါတယ်။ကနရဝရီထိုင်း application ကို download ဆွဲပြီး website စာမျက်နှာနဲ့ YouTube channel မှာတည်င်းစောင်းမဗီဒီယိုတွေကိုတနေရာထဲမှာကြည့်ရှုနိုင်မှာဖြစ်ပါတယ်။အဲ့ဒီ website YouTube နဲ့ application မှာရရှိလာတဲ့ဝင်ငွေတွေကို Greenie B အတွင်းဒုက္ခရောက်နေကြရတဲ့ပြည်သူလူထုတွေအတွက်ပြန်လည်ပေးပို့ကူညီသွားမှာဖြစ်ပါတယ် KTFM Radio မြန်မာဘာသာထုတ်လွှင့်မှုအစီအစဉ်ကနေတင်ဆက်ပေးနေတာဒီနေ့အဖို့တော့ဒီလောက်ပါပဲ Greenie ပြည်သူပြည်သားအားလုံးစစ်အာဏာရှင်ဘေးကနေလွတ်မြောက်ပြီးဘေးကင်းလုံခြုံတဲ့ဘဝကိုအမြန်ဆုံးပိုင်ဆိုင်နိုင်ကြပါစေလို့ KTFM အဖွဲ့သူအဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။နားဆင်ခဲ့ကြသူအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။